ရိုက်နေနေဒီဘက်ကမင်းသမီးကသူဖက်ကိုင်လည်းကိုင်နေတာလေဆိုတော့သူနဲ့ပါတဲ့တေယုဆိုဘာလို့မအောင်မသိဘူးဘာစကားပြောမယ်ဆိုတော့အဲ့ဒီစကားအတိုင်းသူပြောချင်တာပြောဟိုးစံဟိုးဟိုးဘယ်သွားပြီးတော့ရှာနဲ့ရက်ချင်နေရက်နေတာလေသူကအဲ့လိုအဲ့တော့သူ့ကိုထိန်းအလိုအလိုစစ်ဖို့ကောင်းပါလေမင်းသမီးရတော့တိခန့်တိခန့်နဲ့တိခန့်ပါလေတိခန့်ပါလေတော်စစ်စရာလည်းကောင်းပါလေငိုရစာတို့ပေါ်ပါစာဦးကျော်ဟင်းကတူတူကိုပြောတယ်တွေးဟုတ်ပေါ့မင်းကြောက်အောင်ပါတဲ့ရစာနေမို့ကြောက်အောင်ပါဆိုပြီးအိုက်တင်ပါ냐ဟုတ်ဆို तू ဟာရဲ့ကွင်းပေါ်မှာလဲဒိုင်လို့ဘာအိုက်တင်လုံးမယ်လဲလွားစဲလုံးမတောင်းတညင်လို့ဝေးတဲ့နေရာ6နိုင်ကျွန်တော်ကနောက်ပြီးတော့6နိုင်ရိုက်မှရမယ်ဆိုကိုရီးယား7နိုင်လောက်မှသူ6နိုင်တကယ်ရောက်တယ်အလုပ်ပေါ်တော့သူအလုပ်ကိုအဲ့လိုလေးစားလုပ်တဲ့လူပါ